မင်္ဂလာပါရှင်မြစီမတီဗီရဲ့အော်တိုဘလာ16ရက်နေ့မွန်တဲ12နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျမကတော့သတင်းတင်ဆက်သူမူပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ချင်းနစ်မြကြားအတိုင်းစုံစမ်းလာတဲ့စစ်ကောင်စီတင်ပေါ်နှစ်စီးနဲ့ PDF တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ကြောင်းသားဟိတ်ကြောင်းသားဖိရင်ကြွမယ်ထိရင်ချမယ်ရွာပေါင်းစုံတပိတ်စစ်ကြောင်းချီတက်ဆန္ဒပြတဲ့ရုပ်သံဖိုင်အမေရိကန်မှာနောက်ဆုံးဖြစ်ပွားခဲ့တဲ့အစုလိုက်အပြုံလိုက်တိုက်ခတ်မှုအတွက်အသက်15နှစ်အရွယ်တန်တရားရှိသူတဦးကိုဖမ်းဆီးထိန်သိမ်းထားတဲ့ရုပ်သံဖိုင်အစရှိတာတွေကိုတင်ဆက်ပေးသွားမှာပါရှင်ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းချင်းနစ်မြကြောင်ဘက်ကသတင်းကိုတင်ဆက်ပေးမှာပါစကိုင်းတိုင်းချင်းနစ်မြကြောင်အတွင်းစုံစမ်းလာတဲ့စစ်သည်မော်နှစ်စီးကိုမုံရမြွတ်နယ်ရွှေစည်ရေးဝဲနာအနီးမှာအော်တိုဘားလာ14ရက်နေ့နေ့လယ်တနင်္လာအချိန်ခန့်မှာကာကွယ်ရေးတပ်ဖွဲ့နဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်စစ်ရဲခါနဲ့စစ်သုံးခဲရန်တွေတင်ဆောင်လာတဲ့စစ်သည်မော်နှစ်စီးကိုကာကွယ်ရေးတပ်ဖွဲ့တွေကပူးပေါင်းပြီးတော့လက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်မုံရဘက်ကဦးတည်သွားလာနေတာတိုက်ပွဲဖြစ်ပွားချိန်ညာယူလာကြတဲ့မုံရမြွတ်နယ်မုံရခရိုင်အတွင်းနဲ့အခြားခိဆက်နေမျိုးတွေမှာစစ်ကောင်စီနဲ့ထိတွေ့တိုက်ပွဲတွေပေါ်ဆောင်လျက်ရှိပါတယ်ဗျာဆိုပြီးတိတုကကွေအဖွဲ့မုံရမြွတ်နယ်အဖွဲ့တာဝန်ရှိသူကပြောပါတယ်တိုက်ခိုက်မှုကြောင့်စစ်ကောင်စီတင်ပေါ်နှစ်စီးဟာပျက်စီးမှုတွေဖြစ်ပွားခဲ့ပြီးတော့တင်းဆုံးမှုကိုအတိမပြုနိုင်သေးဘူးလို့သိရပါတယ်ဒီလိုဆောင်မှုကိုတော့MPDF မုံရခရိုင်အမှတ်1တရင်မုံရမြို့နယ်ပကဖာနယ်အတူဒေသခံကာကွယ်ရေးတပ်ဖွဲ့တွေဖြစ်တဲ့ဘိုးနှခမ်းဘွေထောင်းမျိုးဆက်အဖွဲ့နဲ့ New Life ဒေသခံပကဖာအဖွဲ့တွေကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့တာပဲဖြစ်ပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကြောင်းသားဟိတ်ကြောင်းသားဖိရင်ကြွမယ်ထိရင်ချမယ်ရွာပေါင်းစုံတပိတ်စစ်ကြောင်းချီတက်ဆန္ဒပြရဲ့ရုပ်တောင်ဖိုင်ကိုတင်ဆက်ပေးမှာပါရှင်။ Yeah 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 yeah. Don't show it, don't show it.နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတကာဘက်ကသတင်းတစ်ပုဒ်ကိုတင်ဆက်ပေးမှာပါအမေရိကန်မှာနောက်ဆုံးဖြစ်ပွားခဲ့တဲ့အစုလိုက်အပြုံလိုက်ပစ်ခတ်မှုအတွက်အသက်15နှစ်အရွယ်တန်တရားရှိသူတဦးကိုဖမ်းဆီးထိန်သိမ်းထားတဲ့ရုပ်သံဖိုင်ကိုတင်ဆက်ပေးမှာပါရှင်မြောက်ကယ်ရိုလိုင်းနားမှာလူ9ဦးသေဆုံးခဲ့ရတဲ့အမေရိကန်ရဲ့နောက်ဆုံးအစုလိုက်အပြုံလိုက်ပစ်ခတ်မှုအတွက်တန်တရားရှိသူအသက်15နှစ်အရွယ်လူငယ်တဦးကိုရဲကပစ်ခတ်ဖမ်းဆီးခဲ့ပြီးစိုးရိမ်ရတဲ့အခြေအနေမှာရှိကြောင်းတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။အော်တိုဘာလ23ရက်ကြာသပတေးနေ့ကပစ်ခတ်မှုအတွင်နောက်ထပ်လူ9ဦးဒဏ်ရာရရှိခဲ့ပြီးအကြောင်းအရင်းကိုစုံစမ်းစစ်ဆေးနေစေဖြစ်ကြောင်းရာလီရဲချုပ်အက်စတီလာပက်ဒဆန်ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။တည်ဆုံးသူတွေထဲမှာတာဝန်ထမ်းဆောင်နေတဲ့အသက်29နှစ်အရွယ်ရဲအရာရှိတဦးလည်းပါဝင်ကြောင်း၎င်းကပြောပါရယ်အခြားတည်ဆုံးသူ၄ဦးမှာအသက်16နှစ်အရွယ်လူငယ်တဦးနဲ့35 49နဲ့52နှစ်အရွယ်အမျိုးသမီး3ဦးတို့ဖြစ်ကြောင်းသိရှိရပါရယ်အခြားအသက်59နှစ်အရွယ်အမျိုးသမီးတဦးလည်းစိုးရိမ်ရတဲ့အခြေအနေနဲ့ဆေးရုံတင်ထားရကြောင်းသူကစက်ပြောပါရယ်ရဲရွာတိုင်းရဲ့အိမ်မက်ဆိုးတွေကရာလီကိုရောက်လာပြီးဒါဟာအတိတ်ပဲမဲ့တဲ့ကြောက်မက်ဖွယ်ရအကြမ်းဖက်လုပ်ရပါပဲလို့အုတ်ချုပ်ရည်မှုရိုက်ကော်ပါကပြောကြားခဲ့ပါတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအဆိုပါပြစ်ခတ်မှုကိုရှုံချခဲ့ပြီးအမေရိကန်မှာတနက်ကန်ရန်ကားမှုတွေတိုးမြင့်နေပြီးအချို့တပ်ဖြတ်မှုတွေဟာတရင်တောင်ထွက်မလာတော့ကြောင်းပြောကြားခဲ့ပါတယ်တော်သင့်ပါပြီဒီလိုအစုလိုက်အပြုံလိုက်ပြစ်ခတ်မှုရဲ့ကြောက်မက်ဖွယ်ရဝင်းတော့ဝင်းဘိုးကိုထမ်းရွေရတဲ့မိသားစုတွေနဲ့အတူဝန်းနေရပါတယ်လို့ဘိုင်ဒန်ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဆိုပါအစုလိုက်အပြုံလိုက်ပြစ်ခတ်မှုတွေမှာအသုံးများတဲ့ချေမိုးရေးရိုင်ဖယ်များကိုကိုင်ဆောင်ခွင့်ပိတ်ပင်ရန်ကွန်ကရစ်မှာတင်ပြခဲ့ပေမဲ့ Republican များရဲ့စန့်ကျင်မှုကြောင့်အကြိမ်ကြိမ်ရှုံးနိမ့်ခဲ့ရပါတယ်။မြစီမတီဗီရဲ့အော်တိုဘားလ16ရက်နေ့မွန်တဲ12နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါရစေ။